အားလုံးပဲမင်္ဂလာပါ UK Match D ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့ဒီတစ်ပတ်အတွင်းမှာ Premier League ပွဲတွေကိုစနေတနင်္ဂနွေနေ့တွေမှာစတိုက်ကစားပြီးတဲ့အချိန်နောက်ထပ်ပွဲစဉ်အဖြစ်တနင်္လာနေ့ Monday night မှာတော့ Arsenal အသင်းက Newcastle နဲ့ပွဲကြံတစ်ပွဲရှိပါတယ်ဒီပွဲက Arsenal အတွက်ကြာပြီးနေ့ကကန်ထားလို့သူတို့ကတနင်္လာနေ့မှာကမှ Newcastle အသင်းကိုအိမ်ကွင်းမှာအခန့်ကစားရမယ်ဒီနေ့အသင်းကပြီးခဲ့တဲ့ FA Cup တုန်းက Emirates ကွင်းမှာပဲတွေ့ထားပြီးတော့ Newcastle ကိုတတိယအဆင့်မှာ2ဂိုးပြတ်နဲ့နိုင်ထားတယ်ဆိုတော့ဒီချိန်မှာရော Newcastle အသင်းနေနဲ့လူဆုံးပါဝင်လာနိုင်တဲ့ဒီချိန်မှာArsenal အသင်းကိုဘလို့ဒုက္ခပေးနိုင်မလဲတစ်ဖက်မှာလည်း Arsenal ဟာရလက်ကောင်းနေဇက်တိုက်ပြန်ရနေပြီးမှ Crystal Palace နဲ့ပွဲမှာအိမ်ကွဲမှာဂိုးမရှိသေးကျသွားတယ်သူတို့အတွက်လည်းဒီပွဲဟာတကယ်ကို pressure ဖြစ်နေတယ်သူဖြင့်ပိတ်ဆို့ခုခံကစားတဲ့အသင်းတွေနဲ့တွေ့ရင် Arsenal တိုက်စစ်ပိုင်းကဘလို့မှ create မလုပ်နိုင်တဲ့အခြေအနေမျိုးနဲ့ရုန်းကန်နေရတယ်လက်ရှိနေထားရ Arsenal ဟာ Newcastle ကို၄ဂိုးစီตีကြခဲ့တဲ့နောက်ပိုင်းမှာ Newcastle ကိုအနိုင်တောင်ပဲရှိတယ်တီးတောင်မရှိဘူးအမြဲတမ်းရလက်ကောင်းလေးရှိတယ်နောက်ဆုံး6ပွဲစလုံးကို Arsenal က Newcastle ကိုအဝေးကွင်းအိမ်ကွင်းအဝေးကွင်းအိမ်ကွင်းပွဲတိုင်းနိုင်ထားတယ် head to head ရကြည့်ရင်လည်း Arsenal ကကောင်းတယ်ဒါပေမဲ့ပြဿနာက Arsenal အသင်းမှာဒီနေ့ပွဲမှာ Kieran Tierney ရဲ့ဒဏ်ရာကအခြေအနေကလည်းမတိကျဘူး။ဘာကြောင့်လဲဆိုတော့ဟိုတနေ့က Kieran Tierney မပါတာနဲ့ Arsenal ရဲ့ဘယ်နောက်ခံလို့တကြောလုံးဟာလုံးဝသိနေသလိုတစ်ဖက်မှာလည်းခံစင်မှု Pablo Mari လည်းပါဖို့မတိကျဘူး။ဆိုတော့ Newcastle ကတော့ Steve Bruce အနေနဲ့အဝေးကွင်းမှာ 5-4-1 formation ဒါမှမဟုတ်ရှင်4-5-1 formation ကိုပဲအဓိကသုံးလို့ရှိပြီးတော့တံပြန်တိုက်စစ်တွေကနေဂိုးရယူမယ်ပြီးတော့မှတီးတမတ်အနည်းဆုံးယူသွားဖို့သူတို့ကကြိုးစားတဲ့အသင်းမျိုးပါဒါ Mikel Arteta အနေနဲ့ဒီနေ့ရာသီခြေစွမ်းကကြည့်ရင်အသိတော့အားရစရာမရှိဘူးကစားခဲ့တဲ့နောက်ဆုံး5ပွဲမှာတော့ Everton ကိုရှုံးပြီးတဲ့အချိန်3ပွဲဆက်နိုင်တယ် Chelsea ရဲ့ Brighton ရဲ့ West Brom ရဲ့နိုင်ထားပေမဲ့ Crystal Palace ကိုတီးကြထားတယ်အခု Arsenal အသင်းကအခုနောက်ဆုံး3ပွဲဆက်ကို clean sheet ရအောင်ကစားထားတော့ခံစစ်ပိုင်းနဲ့ဂိုးသမားပိုင်းမှာတော့အတိုးတက်မှုတွေအများကြီးရှိပေမဲ့တိုက်စစ်ပိုင်းကတော့အားနည်းနေသေးတယ်။ဘာကြောင့်လဲဆိုတော့ Newcastle ကလည်း Crystal Palace လိုပဲခံစစ်ပိတ်ကစားတဲ့အသင်းဖြစ်တော့ Arsenal တိုက်စစ်ကဂိုးရဖို့ခက်ခဲကြိုးစားရမယ်။ဒီပွဲမှာခြေစွမ်းပြောက်နေတဲ့ Aubameyang တို့ Lacazette ကိုပဲအထောင်ထားပြီးတော့လူငယ်တွေနဲ့ပွဲထွက်မလား။ဒါမှမဟုတ်ရှင် Aubameyang နဲ့ Lacazette ကိုသုံးပြီးတော့ဟိုဘက်က Bukayo Saka နဲ့ကွင်းလယ်မှာ Granit Xhaka နဲ့ Thomas Partey ကပွဲထွက်နိုင်မလား။ဒါ Arsenal အသင်းမှာစဉ်းစားစရာတွေပေါ့။ဒါပေမဲ့ Mikel Arteta အနေနဲ့ခံစစ်၄ယောက်ကစားတဲ့ 4-2-3-1 ပဲဖြစ်ဖြစ် 4-3-3 ပဲဖြစ်ဖြစ်ဘယ် position မှာပဲဖြစ်ဖြစ်တောင်ပန်တိုက်စစ်တွေကိုသူအားပြုကစားတယ် Hector Bellerin ဘက်က Arsenal ဟာဟိုတနေ့ကလုံးဝ create မလုပ်နိုင်တဲ့အတွက်ကြောင့်ဘယ်ချမ်းကိုအားကိုးတဲ့အချိန် Kieran Tierney မပါတဲ့ဘယ်ချမ်းဟာအရန်တိတာတယ်ဆိုတော့ Tierney ကကြွက်သားဒဏ်ရာရရှိမှာဖြစ်လို့သူ့ကိုအနာပေးထားတယ်လို့ဆိုထားပေမဲ့သူ့ရဲ့ကြွက်သားဒဏ်ရာကိုတော့ club သင်းကစစ်ဆေးမှုတွေပြုလုပ်ခဲ့ပြီးမှသူ့အနေနဲ့ဒဏ်ရာပြဿနာကြီးကြီးမားမားမရှိဘူးလို့ပြောထားတယ်ဒါပေမဲ့ဒီပွဲမှာရော Arteta တယောက်သူ့ကိုသုံးပါမလားဆိုတဲ့မေးခွန်းတွေပေါ့ဒါခြေစွမ်းရကြည့်ရင် Newcastle ဟာနောက်ဆုံး6ပွဲမှာနိုင်ပွဲလုံးဝမရှိဘူး Sheffield ကိုရှုံးတယ် Leicester ကိုရှုံးတယ် Man City ကိုရှုံးပြီးတော့ Fulham နဲ့ Liverpool ကိုတီးကြထားတယ်တီးကြထားတဲ့ပွဲမှာ Liverpool လိုအသင်းမျိုးကိုတီးခံထားတာတော့ဒါ Newcastle ကိုကြီးကျူးရမှာဖြစ်ပေမဲ့ Steve Bruce အသင်းကတိုက်စစ်ပိုင်းကဂိုးမရတာကတော်တော်လေးခက်တယ်ဗျအခု Sheffield နဲ့ပွဲမှာလည်းဂိုးမသွင်းနိုင်ဘူး Leicester ကိုတဂိုးသွင်းတယ် Liverpool ကိုဂိုးမသွင်းဘူး Man City ကိုဂိုးမသွင်းဘူး Fulham ကိုတဂိုးဆိုသူနောက်ဆုံး5ပွဲမှာသူ2ဂိုးပဲသွင်းထားတယ်ဒါဟာဒီနေ့ရာသီ Newcastle အသင်းရဲ့အဓိကပြဿနာပဲတိုက်စစ်ပိုင်းမှာ Callum Wilson ရှိတယ် Drygate အပါဝင် Andy Carroll တို့ Joe Linton တို့လူကစားမတွေရှိပေမဲ့ Newcastle တိုက်စစ်မှာဂိုးရဖို့အရန်ရုန်းကန်နေရတယ်။ Arsenal သင်းကလည်းတိုက်စစ်ပိုင်းအားနည်းမှုရှိပေမဲ့လက်ရှိနေထားရအိမ်ကွင်းမှာလည်းကစားရမယ်။သူတို့အနေနဲ့လည်း Newcastle ကိုအမြဲတမ်းအသာစီးရလိမ့်ရှိတဲ့အမှတ်တမ်းကြောင့်သူတို့အတွက်တော့အချက်နေကောင်းနိုင်တယ်။ဒီပွဲက Emirates ကွင်းမှာလည်းကံမယ်ဒီပွဲပြီးရင် Arsenal ဟာဆောက်အောင်တန်ကိုအဝေးကွင်းသွားကန်ရမယ်။ဒါကြောင့်ဒီပွဲဟာ Arsenal အတွက်ပိုပြီးအရေးပါတယ်။သူတို့ဇက်တိုက်နိုင်လာပြီးတော့မှတီးချသွားတဲ့အခါသူတို့ရဲ့နိုင်ပွဲဆက်သွားမှုကိုပြန်ပြီးတော့ response ဘယ်လိုလုပ်မလဲပေါ့။ Arteta အနေနဲ့ဒီနေ့ပွဲမှာခံစစ်ပိုင်းမှာ David Luiz နေရာမှာ Gabriel ပြန်သုံးလာနိုင်သလိုကွင်းလယ်ပိုင်းမှာတော့ Mohamed Elneny နဲ့ Thomas Partey များသုံးလာပေါ့။ဘာကြောင့်လဲဆိုတော့ပွဲတွေကဇက်တိုက်ကန်ဖို့ရှိတဲ့အတွက်ကြောင့်အသင်းတွေတော်များများဟာကစားမတွေကိုအလှည့်ကျပုံစံမျိုးပြောင်းနေတယ်။ Arteta ရဲ့ပုံမှာပဲမူတည်တယ်။ခြေစွမ်းရကြည့်ရင် Arsenal တာတော့မှန်တယ်။ဒါပေမဲ့ Newcastle လို့အသင်းကခံစစ်ပိတ်ကစားတဲ့အသင်းဖြစ်တယ်။ဂိုးသမားဒါလိုလည်းအရန်ကောင်းတဲ့အခါမှာဒါသူတို့ခံစစ်ကိုလွယ်လွယ်ကူနဲ့ထိုးဖောက်လို့မရဘူး။ခုလက်ရှိမှာ Arsenal အသင်းက Premier League မှာတိုက်စစ်ပိုင်းအားနေတဲ့အသင်းထဲမှာလည်းပါတယ်။တပွဲပြတ်ပြတ်မှာသူက 1.1 goal ဆိုတော့တကိုးကြော်လေးပဲသူတို့သွင်းထားတယ်။ပြီးတော့နောက်တစ်ခုကသူတို့ကအခုနောက်ပိုင်းမှာ Arsenal အတွက်ထူးခြားတိုးတက်လာတာက clean sheet ပဲခံစစ်နဲ့ဂိုးသမားပိုင်းကောင်းလာတဲ့အခါမှာဒီရာသီမှာစုစုပေါင်း clean sheet 6ပွဲရထားတယ်။ဒါကတော့သူတို့အတွက်ကောင်းတာပေါ့။ Emirates ကွင်းမှာကန်တဲ့ပွဲတိုင်းမှာ Arsenal အိမ်ကွင်းမှာရုန်းကန်နေရတာသိတာပါတယ်။ခံစစ်ပိတ်ကန်ပြီးတော့တေတမတ်ကိုဥတေလာမဲ့ Newcastle ကို Arteta အနေနဲ့ဘယ်လိုပြင်ဆင်မလဲ။တိုက်စစ်အသားပေးတဲ့ပုံစံနဲ့ပြင်မလား။တောင်ပံမှာရော Willian နဲ့ Fabbe တို့ကိုရောသူ့အနေနဲ့အသုံးပြု
ပြူသွားနိုင်ပွဲရှိလားဒါမေကွန်ထောက်ဆရာတွေပေါ့လက်ရှိနေထားရကျွန်တော်အမြင်တော့ဟိုတနေ့ကကစားခဲ့တဲ့လူစင်းတိုင်းမှာဒါဘီလူးစ်နေရာမှာဂါဘရီယယ်ပါလာနိုင်ဖို့များပြီးတော့ကီရင်တယ်ဒေတာဖိတ်ဖြစ်လို့ရှိရင်သူပြန်ပါလာမယ်ဒါဆိုတော့အင်္ဂလိပ်မီလာနိုက်စ်ကအရန်ဖြစ်သွားပြီးတော့ကွင်းလယ်မှာတော့သောမတ်ပါတီနဲ့ဂရန်နစ်ဂျာကအတွဲထွက်လာဖို့များသလို maybe အန်နီနီနဲ့သောမတ်ပါတီလည်းဖြစ်လာနိုင်တယ်တိုက်စစ်ပိုင်းမှာတော့လာကဇက်ရဲ့အမ်ရီစမစ်ရိုရဲ့ဘာမီယန်နဲ့ဘခါယူဆာကာပဲထွက်လာနိုင်တယ်ခြေစွမ်းရအကြည့်ရင်အာဆနယ်တာပါတယ် PR တွေကြားကရုံထွက်ဖို့အတွက်အာတီတာအနေနဲ့ဒီပွဲကိုမဖြစ်မနေအနိုင်သုံးမှလို့တယ်ဒါပေမဲ့နျူကာဆယ်ကလည်းခံစစ်ပိတ်ကစားတဲ့အသင်းပြီးအသင်းတိုင်းကထိုးဖောက်ရခတ်တဲ့အသင်းဖြစ်လို့သူတို့အနေနဲ့လည်း chance ရှိတယ်အမရကွင်းမှာကစားရမှာဖြစ်ပေမဲ့ဒါ hard to hard ရရောဒီနှစ်သင်းစုံတွဲမှုအပိုင်းမှာရောအမြဲတမ်းအသာရထားတဲ့အာဆနယ်အသင်းကပဲအိမ်ခွဲမှာအခြေအနေကောင်းနေပါတယ်ဒီပွဲကတော့တနင်္လာနေ့မြန်မာစံတော်ချိန်နနက်2နာရီခွဲမှာကမှာပါ UK မှာတော့ည8နာရီကမှာပါပြီးသက်တွေကရောအဲ့ဒီပွဲပေါ်ကိုဘယ်လိုမျိုးမြင်လဲမီကယ်အာတီတာနဲ့အာဆနယ်အသင်းကရောရလက်ကောင်းကိုပြန်လဲယူနိုင်မလားနျူကာဆယ်နဲ့စတီဘရူးကရောဘယ်လိုပုံစံလုပ်မလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်ဗျ